င်းဆုံးမိတ်ဆက်ပေးပြစေကျွန်တော်နာမည်ကတော့နေလင်းဆိုလို့ခေါ်တယ်ကျွန်တော်ဒီလိုထူးခြားကောင်းမွန်တဲ့เนาะစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ဆက်သွယ်မစီးပွားရေးကိုစတင်ရောက်ဟိုရောက်ရှိလာတဲ့နေ့ကနေစပြီးတော့เนาะကျွန်တော် upline ကျွန်တော်ဒီဗန်မုံယုံခေါ်လာတယ်အဲ့တော့ဆိုလို့ရှိရင်ကျွန်တော်မြန်မာပြည်သား10ခန်းဝင်းကျင်ပဲရှိတယ်เนาะအယောက်30တောင်မပြည့်ဘူးအယုံဆုံးဒီတိုင်းကိုစမ်းမင်းနဲ့ကျွန်တော်တို့တီးခွင့်ရတယ်ပြီးတဲ့ခါကျတော့ဆင်ဒီတိုင်းကြီးကိုမင်းကျော်ဦးเนาะပြီးရင်ကျွန်တော်တို့ရဲ့အထက်နီးပြเนาะအကြံနဲ့တဲ့ကျွန်တော်တို့တီးခွင့်ရတယ်အာဟိုခင်မင်ခွင့်ရတယ်ကျွန်တော်ဆိုရင်ဒါထိုင်းစကားတက်တဲ့အထက်မှာပါတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ရဲ့အထက်နီးပြခေါင်းဆောင်နေရလေစိတ်သဘောတည်းကောင်းတယ်လို့ကျွန်တော်တို့မြန်မာစကားကျွန်တော်ထိုင်းစကားမတက်ဘူးဆိုရင်တော့ကျွန်တော်တို့နားလဲလွယ်အောင်ချီဟန်လက်ဟန်နဲ့အမြဲတမ်းသင်ပြလမ်းပြပေးတဲ့သူတယောက်ဖြစ်တယ်။အဲဒါကြောင့်မလို့เนาะကျွန်တော်တို့ရဲ့အထက်နီးပြခေါင်းဆောင်အတွက်လည်းလက်ခုပ်တန်လေးခင်ဗျ။เนาะဒီနေ့မိတ်ဆွေတို့မှာမိတ်ဆက်ပေးတဲ့ upline တွေရှိသလိုဒီနေ့ကိုကိုတိုင်အောင်မြင်ဖို့အတွက်နီးပြတွေမရှိဘူးလား။မရှိပါဘူး။တမိုးထားဖို့လိုအပ်တယ်။ဘာကြောင့်လဲဆိုလို့စစင်းကျွန်တော်တို့ပြင်ပလောကမှာဒီအရာတွေမရှိဘူး။တင်ပြပေးတဲ့သူမရှိဘူး။လမ်းပြပေးတဲ့သူမရှိဘူး။လမ်းမရောက်နေတော့တင်မဲ့ပေးတဲ့သူဆိုတာမရှိဘူး။ဒါကျွန်တော်ကိုယ်တိုင်ကဟုတ်ဒီထိုင်းနိုင်ငံမရောက်ခင်လာကတည်းကကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိလာကတည်းကဒါကြုံရတဲ့ဥစ္စာအရာတွေဖြစ်တယ်။ကျွန်တော်ဆိုလို့ရှိရင်ဒါထိုင်းရောက်တာဆိုလို့ရှိရင်ဒါ2010ကတည်းကကျွန်တော်ရောက်တာ။အခုဆိုရင်2024ဘလောက်ရှိပြီ ਨੇ 14နှစ်တောင်ရှိပြီဒီဘဝนี่มาကျွန်တော်တို့ကျင်လည်ခဲ့ကြတယ်2010ကျွန်တော်တို့ဒီမေလเนาะကျွန်တော်ဒီ9လပိုင်းมาကျွန်တော်ဌာနငယ်စရောက်တယ်စက်ရုံလုပ်ငန်းခွင်နဲ့ကျွန်တော်ဝင်တယ်စက်ရုံအလုံးมาဆိုလို့စစ်စင်းเนาะကျွန်တော်တို့ကိုအလုံးလောက်တောင်သင်ပြပေးတဲ့သူရှိတယ်နော်ကျွန်တော်တို့အောင်မြင်အောင်လမ်းပြပေးတဲ့သူဆိုတာမရှိဘူးဒီနေ့အလုံးလုံးတောင်ကိုကိုတိုင်းမစိုးစားရဘူးလားဒါနဲ့ငါရောက်လာပြီးဆိုကြတဲ့ဟာကိုယ့်ရဲ့စိုးစားမှုကိုကိုတိုင်းအာမထုံရဘူးလားထုံနေတူပဲဒီလုပ်ငန်းပေါ်မှာကြွန့်ကျင်မှုမရှိလာဘူးဆိုရင်တထေးတွေနဲ့အဆင်ပြေပါမလားအလုံးတော့လုံးနေတာပဲဒီလုပ်ငန်းပေါ်မှာတိုးတက်မှုမရှိဘူးကြွန့်ကျင်မှုမရှိဘူးနော်ကျွန်တော်တို့အရေးချင်းတွေမရှိဘူးအာရုံစူးစိုက်မှုမရှိဘူးဆိုရင်ဒီလောက်ငမအဆင်မပြေဘူးနော်ကျွန်တော်ဆိုလို့ရှိရင်ဒါ2010နော်ဒါဟို9လပိုင်းမှာကျွန်တော်ဟိုထိုင်းနိုင်ငံရောက်ရှိခဲ့တယ်စူးစမ်းတဲ့နေ့စားအလုံးမှာဘာကြောက်လဲဆိုလို့ရှိရင်ဒီနေ့လူတိုင်းထိုင်းနိုင်ငံတက်လာတယ်ဆိုတာပျော်လို့တက်လာတာလားဘယ်သူမှမပျော်နေဘူးကျွန်တော်ဆိုလို့စစ်စင်ထိုင်းစားရောက်တော့ဆိုရင်ငိုတာလက်ကုန်ပဲငိုခဲ့ဘူးလားငိုပါတယ်အိမ်ကြီးအိမ်ကြီးမထွန်းရဘူးအရွာမှာဆိုလို့စစ်စင်ရင်တော့ဟိုကရွာထိတ်သွားလိုက်ဒီဘက်ရွာထိတ်သွားလိုက်တရွာလုံးကကိုယ့်ရဲ့ဆွေမျိုးလို့ဟိုဆွေမျိုးတွေကြီးပဲလေမဟုတ်လားမဟုတ်ပါဘူးထိုင်းနေရတဲ့ခါကျတော့ကျွန်တော်နေမပြောဘူးတငယ်ချင်းတွေလည်းမရှိဘူးဇာသဖြင့်ဟိုအမအောင်ပူဇော်တယ်အဲ့လိုမျိုးလုံးဝမပြောဘူးဒါမဲ့ကျွန်တော်အမကပြောတယ်3လတော့အလုံးလုံးတိုင်း3လတော့အလုံးလုံးပြီးတဲ့ခါကျရင်ပြန်ဖို့နော်ကျွန်တော်အဲ့ဒီပုံစံနဲ့ချော့တယ်ကျွန်တော်အဲ့ဒီကလေးကကျွန်တော်ဟာ3လတော့လုံးမယ်ဆိုပြီးတော့ဒါစူးစမ်းတဲ့ဟိုစိုက်ရုံလုံးမှာဒါပေမဲ့အလုံးလုံးတဲ့အခါကျတော့ကိုယ့်ရဲ့ကိုယ်ပိုင်ရလာတဲ့ဝင်ငွေလေးနဲ့မိဘလေးကိုပြန်လဲထောက်ပံ့ရတဲ့အခါကျတော့တဖြည်းဖြည်းတငယ်ချင်းတွေရလာတဲ့ခါကျတော့ထိုင်းနိုင်ငံမှာหนีသားကြခဲ့တယ်3လဆိုတဲ့အတော်တွင်းမှာเนาะတချို့တော့လူတိုင်းခံစားချက်ရှိတယ်ကျွန်တော်သိပြီးသားငိုခဲ့ဘူးလားငိုခဲ့ပါခြေခွေးဆရာကြီးเนาะဟုတ်တယ်ထိုင်းဆိုင်ရောက်တဲ့ခါကျရင်ကိုချစ်တဲ့သူဘသူအရင်ဆုံးခွဲရလဲကိုရဲ့မိဘကိုချစ်တဲ့တငယ်ချင်းတွေရောမခွဲခွဲရဘူးလားကိုချစ်တဲ့မြို့ကိုချစ်တဲ့နိုင်ငံ
ကိုနိုင်ငံမှာကိုကိုတိုင်းလွတ်လွတ်လပ်လပ်နေခွင့်ရတော်လဲသူများနိုင်ငံမှာတွားကျင်နိုင်တွားလို့ရလားမရပါဘူးအင်းစောက်ကြီးနေသူတွေတပုံကြီးပဲအစိမ်းမနော်ဒီလိုမျိုးပဲနော်ကျွန်တော်ဟိုဘဝကိုဟိုခက်ခက်ခဲခဲနဲ့နော်အဖြတ်တန်းခဲ့တယ်စိုက်ရုံအလုံးမှာဆိုလို့စင်ကျွန်တော်၅နှစ်ကျွန်တော်လုပ်ခဲ့တယ်၅နှစ်အရင်တော့ဒါနှုတ်ထုတ်မှကျွန်တော်ငွေပရင်လုပ်တယ် ပရင်ဆိုတာသိလားပါတယ်ဆွေနဲ့ငွေနဲ့ကျွန်တော်လောက်တာကျွန်တော်ငွေပရင်ကျွန်တော်၅နှစ်လောက်ခဲ့တယ်အဲ့ဒီအနေပြီးတော့ကျွန်တော်လက္ခဏာအလုပ်เนาะကျွန်တော်စီကိုမှာကျွန်တော်၃နှစ်ကျွန်တော်လုပ်တယ်เนาะကျွန်တော်စီကိုရဲ့ကိုဆက်ခွန်မှာကျွန်တော်၃နှစ်ကျွန်တော်နေစာလက္ခဏာအလုပ်လုပ်တယ်ကျွန်တော်ဘဝမပြောင်းလဲခဲ့ဘူးเนาะလူတိုင်းလူတိုင်းမပြောင်းလဲခြင်းဘူးလားပြောင်းလဲခြင်းနေပြောင်းလ
Akuin lani masani yaula. Nasi aloha talao tatao yame. Na aloha na tao yame so be low lome. Na tao so de aloha be lu dang lu dang lu chine. Ame tanegama shinit no jagere. Sasamo see why you to no satin video to see get it. Edwa fable sa don tak gaza. Tro ablanga. No, true. Online any video DC wine makes a big day. Tron good and research or rare account here. Didn't make you do lumu bear. Yashi lare. Louis, second and winji, Meshida. Dametron Yongji Mu. No, some more see why ma. Nabuat the situ beyond a bean in it. See why a project sura. A queen lansura, Dima, see the sura, Mingeda. Bajole. Boama, Tangan and Lowly net, no? General Pietangere, Shinne, Pianle Mumiago, Dinis Sasamo, Sivoima, Tony Mang, Anne, General Zegoblan, Piodore Lidae, Piodore the Babala. Wing we, General, Josai, Josa the Law, Tangana, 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 Go Josai, Josa the Law, Wow, the Situ, Pianle Pina, I net. Aquina, Sidia Surago, Tonogura Ningere, Pirosin, Songye Chaco, Kakaima, Changeta, today. Dini, Edilum, you see why Aquino, Mingarewa, Ezagre Sure, say I mean, Chizao, Japon Chase Ramasau. Tala told you, beg it up today. No. Bajole. Nani ne aumin jinala, say nina aumin jinala. Say daddy at no ru, a low low kajan, pienta nebu, loma ye chida chide. Ariani brought no tala do interno share bade. Sasa mo see why ma to no ru aumin mutwa. No. Dilamu wing with tane, tane tane chibi yabu twa. Bali lo amle. To no way at any bagons only, mien at ya bade. Sasa mo si vai ma kuku dengan le, no kong kong ni tim ya lam ya bi de, no cun lu tim nanu tebi do, tiga ya lah cun lu sasa mo si vai ma alung ya ru penasen si le, sang asin ni si de, apa ni loga masih lah, mami di de, eh ya ru jauh piao mesuhin, nenek li piao me, baca le suhin, ya ru di sasa mo si vai ma ya ru sang asin ni si de, cun apa ni mama siu. No. Abi ma suru sini, cuno saya allow deh. Langgan gua ni gua mesti suru sini, cuno allow deh. No, hujan ni video, no cuno tu allow deh bari pelala dua biso ini, balu ada tenen. Ni yang ni tu light no wah. Tapi suru ni muka beroma terus pasang pira na suru jamu beroma kuriu ah ni ni mape ni tu. Cuno ni yang no deh. No, cuma tu begini like kau dia, saat tu cuma saya yang ini malih, show bahari ni, amari tu cuma tanya, no, jadu si lah, tu mian tu biasa si leh tu ini leh lagi dah, alam yo, tuju, ini mau lalu lalu dia tu dia masih ulah, awak sok sini sok mana be, bagaimana tu masih yang ulah. No, amai dengan tu, mesti yang apa?
ยารู้สินะไม่ใช่บุเนาะทีนี้เราในงานยาเนาะเราไทยมาเลเซียกูตุ้มยาใครนะเราเดอเอาเชลูนันซาเรียบเชดเนาะทีนี้กูได้ตั้มมาจะไม่ใช่บุตุ้มยาตั้มมาเดอเรามาเราว่าอะไรเชดทีนี้สัตว์มอสิบวายอยู่ยาวละเดนี่อันนี้สามปีดอ กูมีไปเส้นดาวดาสุรีเนี่ยสิโอตีละเป็นนี่สิเลวเวบาลูเปียบุละเนี่ยงานเจ็บเป็นนี่ไปบาลูเปียบุละเป็นนี่ตีนั่นแหละเดบาเปียบุละกูโก้ได้ตั้มมาจันเนี่ยกูโก้ได้กูบัวกูโก้ได้ทุเสียละเพื่อเด ทีนี้สัตว์มอสีวายมาลูได้เอาเมียงเว้นชีเดลูได้พวกพี่น้องเลยลูยาเดเอาเมียงดูเนี่ยมาเอาเมียงดูมาก็ไปยันตัวละก็ไปยันตัวเลยป้าเจ้าก็ไปยันตัวนั่นเลยกูได้ยืดเชื่อมือเบ้เนาะปีนี้เด็กบ่อยมาสัตว์มอสีวายมาเอาเมียมาละเอาเชื่อลูเดินสามาเอาเมียมาละ กูกูได้ทำมาจ้ะกูยังยงจีจ้ะกูกูได้ส่งเจเจจ้ะกูกูได้ลูกสาวเนี่ยไปมามูตีบีโร่จนเราบัวเรียมย้ายกูไปยันตัวละเช่นเดียวเนาะจนเรากูได้สัตว์มอสีบอยสัตว์ที่ยาวสีลาเรนี่อันนี้สามบีโร่ยันตัวจ้ะเนี่ยสัตว์มอสีบอยลูได้ลูได้ลูได้ลูไหนเนี่ย ตุ้มยาลงไหนมีกูกูได้บาจามาลงไหนอะมาเลยสัตว์มอสีบอยอยู่จนเราดูสาดินยาวชีลากระเดียวว่าตีชายน่าเราเนี่ยเนาะจนเราดีด่าสุรุษีบาเลยเอ็งเดเอ็งเนาะเอ็งเดเอ็งถ้าเอ็งเนาะถ้าเอ็งเนาะถ้ากับบาเลยมีด่าสู้เอ็งเดเอ็งมามีด่าสู้อันเนี้ยส่งตุ้มยาวมาชิวละ ต้องยอมไปพิจารณาเนาะฉันเอาบัจจีส่งยังสัตว์ต้องยอมลงมือได้ละเอาดิถ้าต้องยอมไปพิจารณาหูมาฉันเอาบัจจีสรุปสิ่งนี้ละสัตว์ต้องยอมมือได้ละเอ็งเดเอ็งมามีตาจูต้องยอมชีเดมันน่ามูลินตัวมันได้หูละมีน่ามันได้หูละเย่ไม่ชอบหูละก้าวไม่ชอบหูละประการไม่เสียหูละเอาไว้ไม่ชอบหูละ ถ้าเรื่องนู้นติดยาได้ไหมเนาะเอ็งจะเอ็งมามีตาดูต้องยาวสีเดียดีพี่สีเดียจันโอรุมวยต้องยาวละเดี๋ยวผู้ว่าวิตาตาลงต้องยาละไม่ยาวจันโอรุนี่สิ่งต้องพี่สีเดียจันโอรุอันยาวสีเดียสัตว์มอสีบัวยมาเนี่ยสิ่งต้องพี่สีเดียอันยาวสีเดียอภิมาสุยเนี่ยจันโอรุจะทำจุดจอนจะทำนิบาเวต้องเกจาร์เด นี่มันช่วยจริงเลยแล้วก็ไม่เนาะปู่มาเนาะจันโอรุจะทำจะจอนจะทำเวทองเงี้ยจ้าเลยสาธงดูเป็นมาอู้ละปานิพยาบุเลยเซเว่นรูดับบิซิมาจันโอรุเวทองเงี้ยจ้าเลยเนี่ยบางยาจ้าปานมาพยาบุทีนี้สัตว์มอสีบอยมาเนี่ยงาเซบิวิจะทำแบบวิจิตรทำเนี่ยทำตัวทำไงอ่ะวิจิตรนี่จันโอรุเวทองเวสายนี่ สีวายลูลูยาเลยจันโอรสัตว์มอสีวายสายยาวดวงส่วนใหญ่จันโอรลักขันเนี่ยงาโกดายลูกนายเนี่ยอายุงงงโกโกดายลูกนายบุยังยืดชีเดนโอมากรีมะโกโกดายลูกนายนายบีโกโกดายลูกนายนายมาดาโกยงจีบีเลตเวลาเรตุรีลูกนายลูกนายนายเนี่ย ทีนี้สาธงดูได้ลูกไก่ในเนี่ยโซดาโก้จันโอรุไก่ลักขังเงี้ยเลยทีนี้ไม่สู้วิ่งไปตั้งเนี่ยตั้งเนี่ยชีวิตเปล่าไปยานีบาสีโกโก้ได้ลูกไก่ในวิสุยโก้เนาะน่าละเมเนาะจันโอรุมีสัตว์ดีน่าละเมเนาะจันโอรุจันวิชิพวกสิ่งที่สาวในเมโซดาโก้มีเงินอะไรพี่เด้อ เราลุยฮะพี่เอาเด้อ
Dini, Sasamo, Siwaima, Dito, Mimido, Lu Dine, Loga, Nine, Mimiko, Dine, Pacha, Kakeni, Omane. No. A young Yeti, Dini, Sasamo, Siwaima, Alamio, Quino, Mimi, so Grewa, no, da. Do not upline in air, do do, do not home it in a sin, eh? Pitakaja, upline in air, not in Jamu, no, Lampia mood in air to do, good hang dole. That's in that, no, the number of no. มาตรงอะเห็นว่าสรุปสิ้นดีออนไลน์ครูดิเตยพี่เราไม่ชื่อเดียวโฮมดีเมนตรงตัวแกน่ะแต่นักบวชเท่ามาเนาะตรงรู้ดีพิกเซมาตัวแกเลยเนาะตรงโน้ตบุรีโดชมบุรีตรงลากระบังอันนี้ไอ้เว้ยเนาะตรงมาหาใช่เนาะมาใช่มาสรุปสิ้นตรงดีโฮมดีเนี่ยตรงดียาละสรุปสิ้นตรงกางซองนี่อันนี้ไอ้ทั้งแกเลย เนาะและชื่อมาสรุปสิ้นเนาะจรงลูวิยารู้สิ้นดากวนนี่ทุยดูเนาะสภายารู้สิ้นจรงรู้กูวิยานุเนาะลีดายกูหางเวียนุแต่จรงดีจรงมีห้องมีเตียงนี่วิโดจรงสาดเตียงวิโดตัวแกได้เพื่อเดอะจำมือดีนี่เจนี่รู้ทุกท่านนี่ได้ขึ้นมาสรุปสิ้นจรงออนไลน์ออฟไลน์ออลลูมีเอาละอันนี้ฮะเดาปูวิโดมือเลยกูละมีมีดีมาสิ้นนี่ตัวเลยจรงรู้นั่งเง นั่งเงินกาที่เนาะจรงสิ่งก็ทุพพลุยาเลยจรงอภัยนี่ย้ายชีนะพี่เดอะที่ก็จรงกูกูได้เลือดด้วยเลือดสองยามเมื่ออภัยนี่กูกูได้เลือดสองตีนตัวลูปีรู้สิ่งจรงรู้เอ๊ะอภัยนี่นิบยาลุยเนี่ยจุดูอันนี้เหรอเนาะจรงตามีส่วนนี้บุตามีส่วนนี้บุอันนี้ยืดชีนะพี่เดอะอันนี้อันนี้ปีรู้เนาะอภัยนี่เนี่ยจรงใช้สัตย์เนาะจรงรู้กูกูได้เลือดด้วยเลือดสองปีสุรุสิ่ง กูยังจำไม่ได้ว่าหินตีนไปไหนเนี่ยน้องดีโลตีนนั่นเองจันทร์ตะบุ่มรู้เอาละแต่วันเว้ยสตาร์ยูอาเป็นสิ่งวัววายวันเว้ยวันเว้ยเนี่ยเป็นตัววิ่งเน้นเนี่ยเรียบเยอะไหมยังไม่เยอะนะจันทร์ที่วันเว้ยไปเจอตัวจันทร์สัตว์มอสีวายซาลูกเดียวอะจันทร์เอเซกเรจันทร์ไปเดเอเซกเรไปวิโด ปัตมาอุดงจงเนี่ยป่วยกะจันทร์รู้ขังป่วยพี่เดจันทร์เอเซกเรแบบพี่เดเนี่ยน้องขังป่วยดีสุดละยาดูไล่ตั้งมาจะไล่เขาละพี่เราจำมือลูกน้องจันทร์ขังป่วยพี่เดขันจันทร์จันทร์ดีขังป่วยจันทร์มีเนี่ยขังป่วยจันทร์จงเนี่ยไอ้เนาะจันทร์ขังป่วยน้องจันทร์ดีขังป่วยจันทร์ต้องไล่ดีเนี่ยไม่เอาน้องกูกูเนี่ยช่วยจงเนี่ยลูจีน่าพี่เราจำมือลูก แต่ชุดเราดูดีอ่ะแต่นั่นเราเปล่าเลยก็ได้ว่าปั๊บยินแต่จริงๆเราอ่ะมาเลยน้องจันทร์เราอ่ะไปไหนพี่เด็กทีนี้ที่เราตีนั้นด้วยกันนี่วิโรเบกูบัวกูแต่เกี่ยวพียงเนี่ยสิไหนเนี่ยกูเย่อตีกูเย่อตุยกูเย่ขันยูจ้ะ กูยังใส่เนี่ยใส่ตัวเราพียงเนี่ยไปไหนเนี่ยที่รู้ที่นั่นนี่พี่เด็กจันทร์สาดีมีเราจันทร์ด้วยเด็กสตาร์ยูอาเป็นสิ่งวัววายควายสุราบาลเลยรู้ที่ที่อย่างนี้เนี่ยที่บ้านมั้งล่ะไม่ที่บุจันทร์กูได้ว่าเลยจะสักเรียที่สินาเลยเกเรตุเดียวมหาบุแต่เมื่อไอ้ควายเวอจันทร์ตัดเด็กแต่ละเดียกข้ามา พัฒนาอุดมอะไรจันทร์เดียวเลยไอ้เราจีวันเลยไม่ใช่บุจันทร์สัตว์มอสีวายุซาลาวกูเดียวว่าจันทร์ชาวลาเราจันทร์ไม่สัตย์ยามมันไม่ใช่ไอ้ยาล่ะชาวลาเนาะจันทร์ไม่สัตย์ยามมันมีอะไรกูแต่เมื่อจันทร์ยงจีเนี่ยสัตว์มอสีวายมาจันทร์เอาเมียเมื่อสุรา ที่เดียวตัดเด้จันทร์ที่ความเว้ยเดียวตัดเด้ขาดจ้ารอจันทร์ท้ายสังกัดมาเดาเอร้อนสรุปสิ่งมาสุดแรงวิ่งอ่ะปีนั้นเนี่ยพี่เราบอกแต่ไม่เชื่อเรามาพี่ปีไหนบุแต่ไม่จันทร์รู้มาเนี่ยสิมีสิวละน้ำมีสิวละขันสาดเด้หนึ่งลงน้ำมีสิวละอะไรยารีอันนี้พี่ด้วย จนเราบาลเลว่ามาเลยเนาะปีเด็กขาดจารุสิ่ง
တကယ်ကိုစိတ်ခံစားချက်နှလုံးသားရှိတဲ့ခါကျတော့နော်အဖေမိနဲ့ပတ်သက်လာပြီးပြောလာတဲ့ခါကျတော့စစ်စစ်ရင်ကျွန်တော်မျက်လုံးထဲပြင်းပြင်းကြည့်တယ်နော်တကယ်ခံစားရတယ်ဘာကြောင့်လဲကျွန်တော်ထိုင်းနေငယ်စားရောက်လာကြတဲ့ဟိုကရွာမှာကြံခဲ့တဲ့ကျွန်တော်ရဲ့အဖေနဲ့မိမိဘနှစ်ပါးလုံးရှိတယ်ကျွန်တော်ထိုင်းရောက်လာပြီး3နှစ်လောက်ခါမှာကျွန်တော်အဖေဆုံးသွားပြီးနော်ကျွန်တော်တို့မှာရွေကြက်ရင်မှန်ချက်တွေရှိပြီးသားဟောအဲ့တော့ကငါရဲ့အဖေနဲ့မိကိုမြန်မာနိုင်ငံအနှံ့ဖျားဘူးတွေပို့မယ်အာစသဖြင့်နော်မိဘတွေအကူရတဲ့ဒါတယောက်ဖြစ်အောင်ကြိုးစားမယ်နော်ငယ်လေးကတည်းကဖြစ်တဲ့ငယ်နဲ့ငါရဲ့ဘဝကတ်ခဲခဲ့တယ်ချမ်းသာခဲ့တယ်နော်သူများတွေရဲ့အနောက်မှာနေခဲ့တယ်ငါရဲ့မိဘတွေကိုငါစိတ်ဆုံးမှထားမယ်အများကြီးအရင်တော့ဆိုလို့ရှိရင်မုံမလုံးလေးမလုံးနော်နေခဲ့ရတဲ့အိမ်အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီအင်ဖက်လေးတွေမိုးပြီးတော့နေခဲ့ရတာမိုးရင်းကာလကျွန်တော်တို့ကငငယ်တည်းကအိတ်ဆော့တဲ့ခါကျတော့အိမ်ဘောနဲ့လက်ပြီးပြုတ်ကြတဲ့ခါတွေလည်းရှိမိုးမလုံးလေးမလုံးနေခဲ့ရတဲ့ဘဝတွေလည်းရှိနော်အိမ်မိုးရွာပြီးဆိုလို့ရှိရင်လုံတဲ့နေရာလေးမှာမိသားစုတွေကတ်နေခဲ့ရတဲ့ဘဝတွေအများကြီးကြုံခဲ့ဘူးတဲ့ငါထားနေငယ်ရောက်ခဲ့တာရှင်းရှင်းကြာခဲ့ပြီငါတမိုးထားရတဲ့သူတွေဆုံးပါခဲ့ပြီ။နော်ငါထားနေငယ်စားရောက်လာကြတဲ့ဟာအမေရစပင်မဖြူသေးဘူး။အခုစပင်နေဖြူခဲ့ပြီ။ခံစားချက်ပေါ့။ညင်လဲညင်နေ။နော်နှလုံးသားရတယ်ခံစားရတယ်ဒီပေါ်မှာတကယ်ကိုကြေကွဲစရာကြီးတွေပါ။အဲ့လိုမျိုးအဲ့ဒီအနေပြီးတော့ဒီတပ်ပုံမှုပြီးတော့ငါအပ်လိုင်းနေတဲ့သူပို့ပြီးအလုံးလုံးရမယ်။နော်ဒီနေ့ငါမိတ်ဆက်တွေမရှိတော့လဲနောက်တစ်ခေါက်ဝိုင်းပွဲတွေမှာငါလိုမျိုးရေမညာရှိတဲ့သူတွေနော်အသင်းဖွဲ့တွေကိုငါကူညီရမယ်ဆိုတဲ့နော်ယုံကြည်ချက်တွေနဲ့နော်ဆက်ဆံမော်စီပွားရေးမှာစူးစမ်းခဲ့တယ်။ဒါကျွန်တော်တို့ဒါပထမဦးဆုံးဒီလောက်လေးပဲရှိသေးတာအရင်တော့ဒါမောက်စရံရဲ့ network ဒါမခင်မူဝိုင်းပွဲခေါ်တာလုံးဝမလိုက်ဘူးနော်မခင်မူအချောင်းမျိုးမျိုးပြတာငါအင်းကြီးဝယ်ပေးပါမယ်ကွယ်လာဘာကြောင့်လဲဘာကြောင့်လို့ထင်နေမခင်မူကထိုင်းစာနေပါရတယ်ထိုင်းစကားကျွမ်းတယ်ပညာရည်တွေကိုကိုတိုင်ကအကုန်လုံးမတင်ပြပေးတော့လေဟိုမှာ CEO ကိုတိုင်တင်ပြပေးတယ်ရအောင်ဆွဲတယ်နော်ဒါမဆူလိုက်ရဲ့ဒါကြီးအမောတားငယ်ဘောနော်ပြီးတဲ့ခါကျတော့စစ်စင်ဒီမှာဒါကျွန်တော်ရဲ့ဂျီဝမ်းနေစသဖြင့်ဒါဒီတိုင်းမဆူနိုင်ဝင်လူကြီးဘလောက်မှမရှိသေးဘူးအဲ့ဒီကနေပြီးတော့ဒီပွဲနေပြီးတော့ကျွန်တော်တို့ပြန်လာတဲ့အခါမှာပို့ပြီးတော့အလုံးလုံးဖြစ်တယ်နော်အဲ့ဒီပွဲကနေပြန်လာပြီးဆိုကြတဲ့ဟာတင်းနှန်းခေါ်ဖို့အမြဲတမ်းညှင်းဆန်နေတဲ့ဒီတိုင်းမခင်မမိုးသူ့မိစရာလေးလားလောက်ကြားတယ်ဟုတ်တယ်သူနဲ့ခင်တာကသူနဲ့ခင်တာမဟုတ်သူညီမနဲ့အရင်ဆုံးခင်တာနော် online ကနေပဲခင်တာအဲ့ဒီကနေပြီးတော့ online ကနေပြီးတော့တိတယ်ခေါ်တယ်လုံးဝမရဘူးလေးလားတော်ကြာသွားတယ်လေးလားဆိုတဲ့အာနဲတာမဟုတ်ဘူးအဲ့ဒီကနေပြီးတော့တင်နန်းလာမှာအမြဲတမ်းညှင်းဆန်နေတဲ့မမချောကဒီဝိုင်းတင်တဲ့ကိုတက်ပြီးတဲ့နောက်ပိုင်းကကိုခေါ်စရာမလို့သူပဲအမြင်နဲ့လက်ခေါ်တယ်။ယုံသွားမယ်။နော်။ကျွန်တော်ဒီပလန်ဆွဲတာအစနော်မဆူလိုက်မင်းတို့ကွန်မင်းတို့ရိုးစီမှာပလန်တွေတဆွဲတယ်။နော်အမြင်တန်းတခါလူတယောက်ရဲ့စိတ်နော်သူ့ရဲ့သူ့မှာလေဘဝနာကြီးချက်တွေအများကြီးရှိတယ်။ကိုမြင်ရလားအဲ့လိုမျိုးဒီနေ့အဲ့ဒီဝိုင်းတင်နာနေပြီးတော့တကယ်ကိုနော်ပုံအောင်နေတဲ့အရာတွေကိုတကယ်ကိုဖွင့်ချလိုက်ရတယ်လို့မျိုးပဲ
No, the girl, a chimazon tambogo, shatuina, pity. No, Ariani Bido, no, Brown Yadune, Nizalo Tode, no, Brown Yadu and Nizalo Tode, Homid in his sine, Ma Chino Baru, Leshi, Eddie Yanaga, Leshi, not no, Luvi Yadu, calling to a not no Safaya Rushi, no, Peter Kazarusin, no Safaya Rusin Kuweano, no Safaya Rusin Ku Hawaianua. Brown Yarugia Tronro, whom it in his singing it, Lassi Masson, Omega Gondoni Pitting. Ella Jamulu Tron, Wineway Dini Luda Ludama Kanzaja Sura Shide. Taminga get a carry, Machula. Oh, my, ain't mine? No, Nani Vido. No, oh, my, ain't mine? Machi Bene, Negate to the Machula. Nay, Jagger and Nidim Shula Dilo Puemuriga, Tonoria Buago. The girl Zido Buani Vido, the girl Hio Buagani Vido, D Sound Nine, Tenanio, Peso Nine, Kuye Bua, Kuye Tambo. Go away, Tamu, go Randila. Manasse Yanga, Manasse Yasi, Manasse Yadese, Dilo Wali never change on Nomala. Go wow, go go down to sit you down again, Tinoro D. Start you up, best in a wine, so that then down we go. Go ye up line there to do, go ye nija in there to do. The girl Tamu Tavi to know Timbo, and Yanye Chi there, a goose rosin to know why where is Rosin, eh? Tinoro. Tanga Namale today, Twa Bata Bianbe and the Jenny Shula. You know him to woo, kitty up, young Labi. No. The girl cuckoo dying. Naya bunny down. Naya butta maca, a sabo miazo at Tanet, Dilomu thing, Nama. The girl tamu tavido, the Simon Matt thing you may so ye. Now don't need Mesu Papi Melutine. Oh yeah. Dini Sasamo Sibuaima, to know. Not out to say, Tanango to know Sayo Gede. To know, not out to say, Ma, to know Sasamo Sibuai Salo Gede. Not out to say. ทีนี้ซะซะหมอซีบัวยมาวินเวอกุสุยิง6นี่ชีบีบลาวเลยดีอ่ะนี่ซ้ายนี่เนาะกูเสยยาถองตองเต็งตันถ้าจรซะซะหมอซีบัวยมาซีกั่วปลันไดหูตะเกเลงยินตะเกไม่เปียวล่ะ Sasamo Sibuayima Taula Lauga When we miss you. Oh, there, throw a Taula Lau, Mesa Machina. We are going to be me. Damn it. Throw Yongji, Sasamo Sibuayima. Tony Mangani. Dane, Tane. Not to know, wow, the city of Pianne Pin, I net. Sibuay Quinan Coupe, eh? Dine Ludai Ludai. No. The law, the down so that women are waiting any Omala. The law, the downway so that women are waiting any Omala. The Danyan and the Queen Lama chose out in Mesuru, the Danyan and Bamla. The Choturia, when we take next TV, Yabu Drago. By Lole Tito, the Chedu, the Babula. Arabe. Ludia was no Twitter book, young ye cheated. The long, I don't look in it, I don't yan in it. A long look when a yanai bamla. The Dan look in it, the Dayanai, the Dayanai, the Quinama, Malo when a yanai bamla. Dinis Sasamo Sibuayma, the law, the Dain, the Dan, not no Tan, Tamam Yaga, to no look in it, Sasamo Sibuay Malo when a yanai bamla. Mayanai woo.
Di ni cina orang sasa mosa buai ma, kugurai. Tengah lalu cina orang tengah yari, no, lain salu miao no, cina cina sa cina si de, nampak sasa cina telawai nasa dia ni macam cina sa de entemu ni, agus rosi ni cina susu bau wengui, wan ilu no, di mata kahre yira bide, no, di ni sasa mosa buai ma, tengah gu, kugurai lu cina bawa, kugurai ti sao nai na apa de, bide kahre ni cina sasa mosa buai ma. Wenwei itu dia pergi dalam mahabu. No, terus nengenya kisah ni leh sih dia. Tapi terus dah Singapura, no terus di abjadzi ni boi. No, TV dia mah mien bule, tak dana deh. Satu lagi dia wah dana doa lah. Alam yang mahabu lo, no di ni terus di Thai, Singapura, Malaysia, no terus tahun ni ya, no terus di apoi lai, no, cina apoi lai, jawa ini ber, jawa kisah ni macam siapa, amiai ber, no, tanah itu tahun ni, no, cina ujawa terjai, asan terjai, tanah itu tahun ni, free cina akam eh, dulu yari muri sura cina TV dia mah ber cina mimbul apa cede, cina thane gama sini cina nisala loge, nisala gada cina loge deh, tamu mah biasa, peraya kanji ramai abu. Sasa mo siwai lama dah, pada agaknya ya bula. Ayen wah, dah sasa buat resolusi, pada agaknya macam mana? Tanya ni ya, tama aku cara po sembire, tiada sini lama aku sembire. Ayen wah so ni dah tanya ni ya, pada so ni ayen wah dah sasa buat resolusi, kena yau dia. No, aku suruh sih, dati ada ni season biri, biri kah jangan di mana, terus nengenya kisah ni suruh sih ni, akam eh free, biri kah jalur sih, nataun ni sangat mah, pinai ni le? Ah? Tio, no? Ah, tio nengenya apa dia? Ada jam lu di ni? Cina objek ni ajaru di ni sesama mosa buai ma, no? Cina tu, nengenya kisah ini tanah itu tahun jei, tanah ma panalasi deh, sanalasi deh, no? Lela tu jei kisah macam siapa? Tanah itu sanalasi tu tahun jei macam siapa? Nengenya kisah ini tua lai, sesama moye pasang ni, tua lai. Kau tua jina, kau lelai, kau lu jine buah kau orang di salum ya, ulah. Kau ye buah tu, tu mian ye, lengan mabe, ni thamala. Kau ye buah kau orang, kau ye lengan ni tu tu, sate mana surau kau, kau orang sombia bido, sombia je cha bido, lokai muda tai tu ini, nak mana, awam ibu panai mana tu tu pihon sombia, mana pihon jahine, MC lidaiyo, payko Maya Barakanya.